มันตุ้ยมาซ้อมมาจ้าแล้วตุ้ยบ่พี่เนาะตุ้ยหาได้ตอกกุญญีไปๆเลยอะไรอ่ะปริมาณชับยาวมั้ยเนาะชับยาวมั้ยชับยาวมั้ยถูกป่ะเนาะดักกันกันชินบ่ป่ะมาเราเปิ้ลขึ้นชื่ออ่ะชื่อคนนี้พี่ဟောပေါ့အဲအကြမ်းမင်းလေးအပြင်တော့ချူလေးတခြင်းလေးရိုက်ထားတယ်သူနဲ့ပေါ့နော်ဒါလေးလာမှာပါဟွန်းကျွန်တော်ကသူကလည်းအဲဟောပေါ့ကျွန်တော်ရိုက်ချင်တယ်ပေါ့ညာကျွန်တော်ကပြောပြရမလို့လေတငယ်ကြီးဆိုတော့လေကယ်ချက်ပေးမယ်ကုညီပေးမယ်လာအကုန်တူတူပုံဖော်ကြမယ်ပေါ့ဟုတ်အဲ့လိုမျိုးလေးပါတကယ်တော့လေရိုက်ချင်တာတသက်တပုတ်ပေါ့နော်ဒါပေမဲ့အဲ့ဒါလေးရိုက်လိုက်ရင်ပြိတက်တည်းအလိုလိုက်တယ်လို့ဖြစ်ပြီးတော့သူတို့အရန်ပျော်သွားမှာစိုးလို့အဲ့လိုမျိုးအလိုလိုက်တာမျိုးမဟုတ်ဘဲနဲ့အလိုမလိုက်တာမျိုးရိုက်ထားတယ်ဟုတ်ကိုတကယ်အမှန်တမ်းပြောရလို့ရှင်ပေါ့ကိုကအဆိုးမှာအားနေတယ်လေသူ့ဝိတ်လေးနဲ့ကိုကနည်းနည်းလေးသိတော့အဲဒါငါတင်ပေးလိုက်ငါတင်ပေးလိုက်ပြီလေဘာသာမလဲငါပြန်လေကျွန်တော်သူ့ပြန်ပြီးတော့ဆရာတင်ရမယ်ပေါ့ဆိုတော့သူကတချင်းနေပါလောက်ဖူးရဆိုတော့သိရမလားငါကျွန်တော်လည်းတချင်းနေပါလောက်ရသူ့အကူကြီးပြန်တောင်းအောင်မယ်ဒါပေါ့ပြန်လမ်းပေါ့ဝါချတာဟာရတာကတော့ဘယ်လိုလဲမြင်လဲပေါ့တကယ်ရှင်းပဲကြည့်မလဲအော်ကျွန်တော်သူဆိုတော့တွေ့ရလေအဲ့မှာဘာလဲ channel accept လောက်ထားတဲ့ဟာလေတွေ့ပြီအခုနောက်ပြောလဲဝါချတာလို့အဲ့ကြောင့်ပြောတော့သူတချင်းကိုကျွန်တော်ကနေပြီးတော့အချမ်းမဲနားထောင်နေတာဒီအချမ်းမှာတော့ तू မဆိုဟဲ့တကယ်ချင်းနေပါရမီပါတယ်နော်အဲ့ဒါနောက်တာမို့တကယ်ပေါ့တာ तू အဲ့ရိုက်တုံးကလည်းအချင်းပါပြောပါတယ်မပြောတတ်ဘူးတုံးတော့မပြောတတ်ဘူးတကယ်ပါရမီပါတာ तू ကဒီတေးဆောင်မိုင်းဘက်မှာရောဒီအဆူဘက်မှာရောပြီးတော့ MDV ကကျွန်တော်တို့ရိုက်တာဆိုတော့ကဲပွဲကတိမ်သွားရေကုတီကိုမထွက်လာသေးဟာဟာတကယ်ကြီးကလိုးနေမှုကြည့်တော့အခုလိုက်တင်နေအကောင်ကျက်တာမမှုလားအကောင်အာညီဝင်နဲ့ဖုန်းနဲ့ချော့အိုက်ရှာပါအိုက်ရှာပါဘာသာမလဲဘာသာမလဲဟာကျူရီယာရောအမေကောင်ကိုပြောနေနေဟာကျူရီတော့သူလား तू ကသူလည်းဘယ်လိုမှနှစ်တည်ကြာလာအနဲ့မြပိုနုလာတယ်ပေါ့နော်ပိုခန့်ပိုခန့်လာတယ်ဘယ်လိုမျိုးပေါ့နော်ပြောင်းလဲလာတာတော့ရုပ်ပိုင်းဆိုင်ရာတော့ပိုပြီးတော့မိုက်လာတယ်မိမိုက်လာတယ်ပေါ့နော်တော်တယ်နော်ပြီးရင်ကြိုက်တာပြောအေးငါဒါကြိုက်တာခုနနေ့ကြော်ပြီပေါ့ကသေးလို့လားခုနနေ့ရှင်းနေပေါ့နော်ထာဝရမန္တလေးမှာစပြီးတော့တွေ့တယ်အဲ့ကတည်းကကဒီလိုမျိုးခင်မဲ့မှု2017လား17ကုံ22ကုအဲနော်အဲ့မှာစခင်နော်2020နော်ရှင်းနေလားရှင်းနေလားဟဲ့တကယ်ပြောပါဦးနော်အဆောက်အဦပဲနေတကူစိတ်ထဲမှာနေမိလို့ပဲငါရိပ်ပြီလားရောက်တော့ကောင်ငါရိပ်ပြီလားပြောလို့မကောင်သူအနာကြက်ကရေရောအစိတ်ဆိုးတယ်တော့ကောပဲငါချွေးတော့ပြောင်းသွားသလိုနောက်တာနောက်တာထည့်ပြောလေတကယ်ကြီးအဲ့လိုပဲသူကရေမြတ်တောက်တယ်တားရေလောက်ဟိုငါအိမ်မမေ့လိုက်ပြီ तू ကလေဘယ်လိုပြောရမလဲသူ့ရဲ့အားနေချက်တကူကငါပြောလိုက်တော့မယ်နော်သူကတကယ်ဘာမှမပြောဘူးသူရှေ့ရကြည့်ရင်တော့ तू အမိုက်စားအမိုက်စားတော့မိုက်ကြည့်မိုက်စားတော့နေဘယ်ကကြည့်မမိုက်စားဘူးလေတော့ကကြည့်ဖျက်ကောင်အဲဒါညိုညိုတော့မှာကြည့်ချင်တယ်မရှိဘူးနော်ရူဂျင်နဲ့ဘယ်လိုလုပ်မလဲဘတော့မရဲအဲ့ကနှစ်နှစ်ပေါက်သွားလိမ့်မယ်တရက်တစ်စင်းတော့ပြီးမှာမဟုတ်ဘူးကျွန်တော်တို့တင်ပစ္စလက်ရောက်မှာလေပစ္စလက်ရောက်မှာညလုံးလေးကိုဖုံဝင်သွားတဲ့အခန်းရိုက်တိုင်းညဖက်အေးဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်တို့ကကွင်းစင်တာကျွန်တော်ရေလွှဲမှာစောင့်ရေလွှဲမှာကွင်းစင်တာကျွန်တော်အမေနဲ့ကျွန်တော်အမကလည်းကျွန်တော်တက်တဲ့နေနေတာညပတ်ကြည့်ပြောသူကျွန်တော်ရိုက်လိုက်တာမင်းလေးတက်မကြောက်ဘူးကျွန်တော်တွေ့တယ်မှာလို့ထည့်ပြောအဲ့ဒါနဲ့တော့ထပ်ပြန်တော့မယ်ပေါ့ထပ်ပြန်တော့မယ်ပေါ့ဆိုတော့ပြင်လိုက်တာမျိုးလုံးမျိုးအာပုံအပြစ်တော့လေပေါ့ဖုံဝင်သွားတာမှုပေးမှုပေးလေအဲအဲ့ဒါ तू อ่ะ तू ပြပြကြည့်မယ်ဆိုပြီးတော့ तू အဲ့လိုလုပ်တယ်အဲ့လိုလုပ်တဲ့အချိန်မှာကိုကသူ့ကိုကြွေရဲ့အကြည့်နဲ့ကြည့်ရမှာပေါ့နော်အဲ့ဒီမှာဘယ်နှခါလောက်ရဲ့လဲရတယ်မိုးလင်းသွားတယ် तू อ่ะအဲ့ဒါကိုတကယ်တကယ်လေဒီလိုမှုတ်ရမယ်ဟာပူးဆိုတတွေးတွေမျက်နှာကိုပန်းထွက်တာသူ့မျက်နှာကိုကြည့်ပြီးတော့ကျွန်တော်ကကျင်းလာနဲ့လုတ်ပြရမှာဗျာမဖြစ်တိုင်ဘူးလေသူပါစက်ကားထွက်တာဟာကြာကူလီကြီးနေတယ်အဲ့ချိန်မှာဒရိုက်တာကလည်းစုနေပြီချွေးတွေကလည်းပြန်နေကြပြီတော့မိုးနဲ့ကလည်းမိုးလင်းတော့မယ်အဲ့တော့ဘာလုပ်ရလဲဆိုကိုပေါင်ကိုလိန်ပြီးတော့ရိုက်တာအောက်မှာစိုက်တာလားဘာလို့လုတ်တွေရိုက်ရလဲနီရဲတော့ရိုက်ပြီးမှအဲ့ဒါရိုက်လို့ရနှုတ်ဆိုရင်အာယုံကကြီးစင်တာကြီးစင်နေတယ်โอเคဝိသက်ကြီးအားလုံးပဲမင်းလာပါအခုကျွန်တော်နှစ်ယောက်ကဒါအခုကိုမိုးကုတ်ရဲ့စတူဒီယိုမှာပြက်ကလေးလေးကျွန်တော်ရိုက်ရဖြစ်ပါတယ်အခုနောက်ထပ်ဟိုမျိုးစကားတွေလည်းစုံဝင်ရှိကျင်သေးလေတကယ်ကြီးတော့ငါတို့နှစ်ယောက်စုံပြီးတော့ပိတ်သက်ကိုလည်းရိုက်ပြချက်ချင်ပါသေးတယ်လို့နော်ဟုတ်ပြောပါဦးမပြောမှလည်း तू ပြောတဲ့အတိုင်းတော်တော်စုံသွားပါပြီလို့အဲ့တော့နောက်ထပ်ပေါ်တော့အဲ့လိုမျိုးအခွင့်အရေးရလို့ရှိရင်လည်းထပ်ပြီးတော့အားပေးပါအောင်လို့အကောင်းဆုံးကြိုးစားသွားပါမယ်လို့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မောင်နှမနှစ်ယောက်လည်းကျန်တဲ့အားပေးကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါခင်ဗျာ